ဒီကနေ့မှာကျွန်မယူဆောင်လာတဲ့နှုတ်ကပတ်တော်ကတော့ဘုရားရှင်ရဲ့ဂျေဇုတော်ဆိုတဲ့အရာဖြစ်တယ်။ဘုရားသခင်ရဲ့ဂျေဇုတော်ကိုကျွန်မတို့ရဲ့အသက်တာအแทမှာလက်ခံလိုက်တဲ့အခါမှာကျွန်တော်တို့အသက်တာအแทမှာဘလို့ကောင်းကြီးမင်္ဂလာမျိုးတွေရရှိလဲဆိုတဲ့အရာလေးကိုဒီကနေ့မှာကျွန်မတို့အတူတကွာပြန်လည်ပြီးတော့ဆင်ခြင်ရအောင်เนาะကျေးဇူးတော်လို့ကျမတို့ပြောတဲ့အခါကျရင်ကျေးဇူးတော်လို့ပြောတာကလေကျေးဇူးတော်ကြောင့်ဒါဖြစ်တယ်ကျေးဇူးတော်ကြောင့်ဒီလိုဖြစ်တယ်ကျေးဇူးတော်ကြောင့်ဒါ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 တွေဖြစ်တယ်လို့ပြောရတာလွယ်ပါတယ်ဒါပေမဲ့တကယ်တမ်းကျေးဇူးတော်ဆိုတဲ့အရာကိုနက်နက်နဲနဲဆင်ခြင်မယ်ဆိုလို့ရှိရင်တော့ရှင်းပြရရန်ခက်တယ်ကျေးဇူးတော်ဆိုတာရှင်းပြပါလို့ပြောရင်ရုတ်တရက်ဘယ်လိုရှင်းပြမလဲမသိဘူးဖြစ်တဲ့အခြေအနေရှိရည်အဲ့လောက်ထိအောင်ကျေးဇူးတော်ဆိုတဲ့အရာကနက်နေတယ်တို့ကျေးဇူးတော်ဆိုတဲ့အရာကို Greek လို့မှာ Charis လို့ပြောရပေါ့နော်သူရဲ့အဓိပ္ပာယ်က goodwill loving kindness and favor ဆိုတော့ကျမတို့ဒီလိုလေးကိုယ့်ဘာသာကိုယ်စီးလောက်အောင်ဘာသာပြန်လိုက်တော့ပေါ့နော်goodwill ဖခင်ရဲ့ကောင်းမြတ်ခြင်းပေါ့ကောင်းမြတ်တဲ့စိတ်သဘောစိတ်ဆန္ဒကိုဆိုလိုတယ်ပြီးတော့ favor ဖခင်ရဲ့မျက်နှာသာပြီးတော့တနာကျင်နာခြင်းဆိုတော့ကျေးဇူးတော်ဆိုတာဖခင်သခင်ရဲ့အတိုင်းအဆမရှိတဲ့မျက်နှာသာတနာကျင်နာခြင်းနဲ့ဖခင်သခင်ရဲ့ကောင်းမြတ်ခြင်းလို့ကျွန်မကတော့ဘာသာပြန်တယ်။ဆိုတော့ဒီကျေးဇူးတော်ဆိုတာကျွန်မတို့ရဲ့အသက်တာမှာကျွန်မတို့ထိုက်တန်လွန်းလို့ကျွန်မတို့ရတာလားမဟုတ်ပါဘူး။ကျေးဇူးတော်ဆိုတာကျွန်မတို့အတွက်မထိုက်တန်မဲနဲ့ရတဲ့အရာဖြစ်တယ်။ကျွန်မတို့လောကကြီးတစ်ခုလုံးကလူသားတွေကဖခင်ရဲ့ကျေးဇူးတော်ကိုလိုအပ်လားလိုအပ်ပါတယ်အကြီးဆုံးမှဆအငယ်ဆုံးထိတိုင်ကျမတို့တွေကဖခင်ရဲ့ကျေးဇူးတော်ကိုလိုအပ်တဲ့သူတွေဖြစ်တယ်ဒါပေမဲ့ဖခင်သခင်ကျမတို့ကိုပေးတဲ့ကျေးဇူးတော်ကဘလို့ကျေးဇူးတော်မျိုးဆိုလဲအခမဲ့တရားရခိုင်တော့အခမဲ့ကျမတို့ရရှိနိုင်တဲ့ကျေးဇူးတော်ဖြစ်တယ်ဒါပေမဲ့ကျမတို့အတွက်ကတော့အခမဲ့ရရှိခြင်းဖြစ်တယ်ဒါပေမဲ့ခမဲတော်ဖခင်အတွက်ကတော့အဖို့ခါကအရန်ကြီးတယ်ဘာကြောင့်လဲတပါးဒီသောသားတော်ကိုစွန့်ပြီးတော့ကျမတို့ကိုကျေးဇူးပြုတဲ့ဖခင်ဖြစ်လို့ဖြစ်တယ်။ဆိုတော့ဒါကြောင့်ရှင်ဟောင်းခွင့်ရဲ့ခန်းကြီး3အခန်းငယ်16ရော36မှာကျမတို့ကိုပြောလို့ဆိုရင်ဖခင်ခင်ဤသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရအသက်ကိုရစေခြင်းကဖခင်ခင်သည်မိမိ၌တပါးသည်သောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတော်ကိုချစ်တယ်။ဖခင်ကကျမတို့ကိုအလောက်ထိချစ်ပြီးတော့ကျေးဇူးပြုတဲ့ဖခင်ဖြစ်တယ်။နောက်ပြီးတော့နောက်ကဘက်တော်မှာဗာဆက်ပြီးတော့ပြောလို့ဆိုတော့ယောမခန်းကြီး3အခန်းငယ်24မှာထပ်ပြီးတော့ပြောတယ်ယေရှုခရစ်ယွင်းနှုတ်တော်မူသောအားဖြင့်အဖိုးကိုမပေးဘဲဖခင်သခင်၏ကျေးဇူးတော်ကြောင့်ဖြောင့်မတ်ရာသို့ရောက်ရကြ၏ဆိုတော့ကျမတို့လုံနိုင်လို့ဖြောင့်မတ်ရာသို့ရောက်တာမဟုတ်ပါဘူးဖခင်ရဲ့ကျေးဇူးတော်ကြောင့်သာကျမတို့တွေကဖြောင့်မတ်တော်သူအဖြစ်နဲ့စိတ်ရင်းဝင်တာဖြစ်တယ်ကောင်းကင်နိုင်ငံမှာအာမင်ထိုက်တန်လားလို့ကျမတို့ကိုယ့်ကိုယ်ကိုပြန်ကြည့်တဲ့အခါမှာမထိုက်တန်ပါဘူးလုံယူလို့ရောရလားလို့ယူလို့လည်းမရပါဘူး။ဒါဆိုလို့ရှိရင်ပြန်ပေးဆက်ခြင်းနဲ့ဖခင်သခင်ပေးတဲ့ကျေးဇူးတော်ပြန်ပေးဆက်ခြင်းနဲ့ပြန်ပေးဆက်လို့ရလား။ပြန်ပေးဆက်လို့လည်းမရပြန်ဘူး။ဘာကြောင့်လဲ။ကျေးဇူးတော်ရဲ့တန်ဖိုးကအရန်ကိုကျမတို့ရဲ့အသက်တာမှာကြီးလွန်လွန်ဖြစ်တယ်။ဒါဆိုရင်ကျမတို့ဘယ်လိုလုပ်လို့ရလဲကျေးဇူးတော်ကိုကျမတို့အသက်တာမှာဖခင်သခင်ကကျေးဇူးပြုလိုက်တဲ့အခါမှာကျမတို့လုပ်လို့ရတဲ့အရာတစ်ခုကလုပ်လို့ရတာကအရာတစ်ခုပဲရှိအဲ့ဒါကဘာလဲဆိုတော့ကျေးဇူးတင်တဲ့ကိုရောပြုတဲ့ကျေးဇူးတော်အတွက်ကျေးဇူးတင်တယ် yes ဆိုပြီးတော့အဲ့ဒီကျေးဇူးတော်ကိုကျမတို့ရဲ့အသက်တာထဲမှာလက်ခံလိုက်ရုံကလွဲပြီးတော့ကျမတို့ဘာမှလုပ်လို့မရဘူးအာမင်ဆိုတော့ဖခင်ရဲ့ကျေးဇူးတော်ကဘယ်လိုလူမျိုးတွေကိုကျေးဇူးပြုလဲအဲ့ဒီကျေးဇူးတော်အားဖြင့်လွတ်မြောက်သွားရတဲ့သူတွေနှုတ်ကပတ်တော်ထဲမှာရှိတယ်ဒီကနေ့မှာတော့ကျမတို့ကဒီကနေ့မှာတော့ကျမတို့ရှင်ယောဟန်ခရစ်ဝင်အခန်းကြီး၄ခန်းကြီး၄ထဲမှာရှိတဲ့ရှမာရိအမျိုးသမီးရဲ့အဖြစ်ပျက်ကလေးကိုကျမတို့အထူးတကွာဆင်ခြင်လေ့လာကြမယ်နော်လောလောဆယ်မှာကျမရှင်ယောဟန်ခရစ်ခန်းကြီး၄အခန်းငယ်၃ကနေပြီးတော့18ထိကိုကျမတို့အထူးတကွာအစစ်ပြေမယ်ဆိုရင်ကျမတို့အထူးတကွာဖတ်ကြရအောင်နော်ရှင်ခရစ်ဝင်အခန်းကြီး၄အခန်းငယ်၃ကနေကျမတို့စပြီးတော့ဖတ်မယ်နော်ယူဒပြည်မှထွက်သွား၍ဂါလိလဲပြည်သို့တဖန်ကြွတော်မူစဉ်တွင်ရှမာရိပြည်အလယ်၌ရှောက်သွားရ၏ယာကုပ်သည်မိမိသားယောသပ်အားပေးသောမြေွက်အနီးရှမာရိ၌ရှုခာအမည်ရှိသောမြို့သို့ရောက်တော်မူ၏ထိုအရ၌ယာကုပ်၏ရေတွင်ရှိ၏ယေရှုသည်ခရီးသွား၍ပင်ပန်းသောကြောင့်ရေတွင်နားမှထိုင်တော်မူ၏ထိုအချိန်သည်6နာရီအချိန်ဖြစ်၏ရှမာရိမိမတယောက်သည်ရေခတ်ခြင်းကလာ၍
ယေရှုကငါတောက်ဖို့ရေပေးပါဟုထိုမိန်းမအားမိန်တော်မူ၏အကြောင်းမူကားတပည့်တော်တို့သည်စားစရာကိုဝယ်ခြင်းကမြို့ထဲသို့သွားကြသည့်အခိုက်ဖြစ်သည်ထိုမိန်းမကလည်းသင်သည်ယူဒလူဖြစ်လျက်ပင်ရှမာရိမိမဖြစ်သောအကျွန်ုပ်ကိုအဘဲကြောင့်တောက်ဖို့တောင်းသနည်းဟုဆိုသည့်အကြောင်းကယူဒလူတို့သည်ရှမာရိလူတို့နှင့်ပေါင်းဖော်ခြင်းမရှိယေရှုကလည်းဖျားသခင်ဂျေဇုတော်ကို၎င်းငါတောက်ဖို့ရေပေးပါဟုဆိုသောသူကအဘဲသူဖြစ်သည်ကို၎င်းသင်သည်သိလျင်ထိုသူကိုတောင်းလိမ့်မည်ထိုသူသည်လည်းအသက်ရှိကိုပေးလိမ့်မည်ဟုပြန်၍မိန့်တော်မူသောမိမကသခင်၌ရေခတ်เสียမရှိရေတွင်လည်းနှက်သည်ဖြစ်၍အသက်ရှိကိုအဘယ်သို့ရပါမည်နည်းဤတွင်ရေတွင်ကိုငါတို့အပအရာကုတ်သည်ငါတို့အားပေး၏သူကိုယ်တိုင်မှဆ၍သာသမီတိရိစ္ဆာန်များတို့သည်ဤရေတွင်ကိုတောက်ကြပြီသခင်သည်ထိုသူထက်ကြီးမြတ်သလောဟုဆို၏ယေရှုကလည်းဤရေကိုတောက်တော်သူသည်နောက်တဖန်ရေငတ်အောင်မည်ငါပေးသောရေကိုတောက်တော်သူမူကားရေငတ်ခြင်းနှင့်အစင်မပြတ်ကင်းလွတ်လိမ့်မည်ငါပေးသောရေသည်ထိုသူ၌ထာဝရအသက်ရှင်ခြင်းအလို့ငါထွက်သောစမ်းရေဖြစ်လိမ့်မည်ဟုမိန့်တော်မူ၏မိမကလည်းသခင်အကျွန်ုပ်သည်ရေငတ်ခြင်းနှင့်၎င်းဒီကိုလာ၍ရေခတ်ခြင်းနှင့်၎င်းကင်းလွတ်မည်အကြောင်းထိုရေကိုပေးပါဟုတောင်းရင်ယေရှုကသွားလော့သင်ဤအလင်ကိုခေါ်၍ဒီကိုလာအောင်လော့ဟုမိန့်တော်မူ၏မိမကလည်းအကျွန်ုပ်၌လင်မရှိဟုဆိုလျှင်ယေရှုကလင်မရှိဟုသောစကားသည်မှန်၏အကြောင်းမူကားသင်၌အလင်၅ယောက်ရှိဘူးပြီယခုသင်နှင့်နေတော်သူသည်သင်ဤအလင်မဟုတ်ဤအရာ၌သင်သည်မှန်သောစကားကိုပြောပြီဟုမိန့်တော်မူ၏အာမင်ကျမတို့ဖတ်သွားတဲ့နှုတ်ကပတ်တော်မှာအာကျမတို့သိပြီးသားအကြောင်းအရာဖြစ်တယ်အာရှမာရိအမျိုးသမီးနဲ့ယေရှုဒီရေတွင်းနာမှာတွေ့တဲ့အဖြစ်ပျက်ကလေးဖြစ်တယ်ရှမာရိအမျိုးသမီးရဲ့အခြေအနေကိုဒီနှုတ်ကပတ်တော်အဖြစ်ကြည့်တဲ့အခါမှာတကယ်တမ်းဆိုရင်ရေခတ်ဆင်းနေဆိုတာကအမျိုးသမီးတွေကများသောအဖြစ်မနှက်ဆော့ဆော့သွားလေးရှိကြတယ်နော်အာဘာလို့လဲဆိုတော့ဒီလိုမနှက်ဆော့ဆော့သွားမှသာလေနေပူတွေဘာတွေရှောင်ပြီးတော့နော်ရေလဲထမ်းရမှာဖြစ်တဲ့အတွက်ကြောင့်အရန်ပင်ပန်းတဲ့အခါကျတော့နေရှောင်ပြီးတော့သွားကြတာများတယ်ဒါပေမဲ့ဒီမှာဘာပြောလဲဆိုတော့6နာရီအချိန်မှသွားတယ်ဒီမှာပြောတဲ့6နာရီဆိုတော့ကနေ့လယ်12နာရီကိုပြောဆိုလိုခြင်းဖြစ်တယ်ပေါ့နော်ဆိုတော့ရှမာရိအမျိုးသမီးကရေထွေးနာကိုရောက်သွားတဲ့အခါမှာသူကလူတွေကိုရှောင်ပြီးတော့သွားပါတယ်ဆိုမှယေရှုနဲ့သွားပြီးတော့တူတယ်ဘာလို့လဲယေရှုကလည်းသူ့ကိုစောင့်နေရအောင်အဲ့ဒီအချိန်မှာဘသူကမှမမြင်ခြင်းပဲနဲ့လူတွေကိုရှောင်ရှားနေတဲ့သူတယောက်လူတွေရဲ့ကဲ့ရဲ့ခြင်းလူတွေရဲ့အပြစ်တင်ခြင်းလူတွေရဲ့အမျိုးမျိုးသူ့ကိုပြောဆိုခြင်းတွေကိုသူကရှောင်ရှားခြင်းတဲ့အခါမှာဘသူမှမရှိတဲ့အချိန်လေးကိုရွေးပြီးတော့သွားပါလေဆိုမှသူသွားတဲ့အချိန်မှာယေရှုနဲ့သွားတိုးတယ်။သွားတိုးတဲ့ပြင်ပါထက်ဖြစ်လေယေရှုကသူ့ကိုစကားပြောတယ်။သူ့တောက်ဖို့ရေကိုပေးပါတယ်။ဆိုတော့ရှမာရိအမျိုးသမီးတို့စဉ်းစားစရာဖြစ်သွားတယ်။ဘာကြောင့်လဲဒီနောက်ကဘက်တော်မှာဘာပြောလဲသင်ဟာယူဒလူဖြစ်လျက်နဲ့ဘာဖြစ်လို့ငါစီမှာရေတောင်းတောက်တယ်လေသူကယေရှုကိုပြန်ပြီးတော့မိတယ်အာဘာကြောင့်လဲဆိုတော့နော်ယူဒလူတွေနဲ့ရှမာရိတွေနဲ့ကသူတို့ကအာအဲ့ဒီအချိန်ခါတုန်းကသူတို့ကအပေါင်းဖော်မလုပ်ကြအောင်ယူဒတွေကရှမာရိတွေကိုရှောင်ကြတယ်သူတို့ဘလောက်ထိအောင်ရှောင်လဲဆိုရင်ရှမာရိပြည်ကနေဖြတ်သွားပြီးတော့ခရီးသွားမယ်ဆိုလို့ရှင်သူတို့အစဉ်ပြေချောချောမွေ့မွေ့သွားလို့ရပါရဲ့နဲ့ရှမာရိပြည်ကိုရှောင်ကျင်တဲ့အခါမှာကျော်တယ်မြစ်ကိုဖြတ်ပြီးတော့ခရီးသွားတယ်အဲ့လောက်ထိအောင်ရှောင်နေပေါ့နော်ဒါပေမဲ့အခုသူ့ခေါင်းထဲမှာသူစဉ်းစားမှာပဲဒီလောက်တောင်ငါတို့ကိုရှောင်တဲ့လူမျိုးကဘာကြောင့်ငါ့ကိုစကားလာပြောလဲဘာကြောင့်ငါ့ကိုရေးလာတောင်းတောက်တလဲသူ့အထက်မှာမိကွန်းလေးစပြီးတော့ဖြစ်လာတယ်အခါမှာသူမေးတယ်အဲ့မှာယေရှုဖျားကသူ့ကိုဘာပြန်ပြောလဲဆိုတော့ယေရှုကလည်းဖျားသခင်ဂျေဇုတော်ကို၎င်းငါတောက်ဖို့ရေးပေးပါဟုသောသူကအဘယ်သူဖြစ်သည်ကို၎င်းသင်သည်သိလျင်ထိုသူကိုတောင်းလိမ့်မည်ထိုသူသည်လည်းအသက်ရေကိုပေးလိမ့်မည်ဟုပြန်၍မိန့်တော်မူသောဒီနေရာမှာယေရှုဖျားရှင်ပြောတယ်ဖျားသခင်ဂျေဇုတော်ကို၎င်းဆိုတဲ့အရာကိုအင်္ဂလိပ်ကျမ်းစာထဲမှာ gift of god လို့သူကပြောထားတယ်ဆိုယေရှုဖျားပြောခြင်းနဲ့အတိတ်ပဲကဖျားသခင်သင်ကိုပေးခြင်းနဲ့လက်ဆောင်ရှိတယ်ဆိုတဲ့အရာကိုသင်သိရဆိုလို့ရှိရင်တင်ကိုအခုရေတောင်းတောက်တဲ့သူကိုတင်ကပြန်ပြီးတော့အသက်ရေကိုပေးပါလို့ပြန်တောင်းရတဲ့အခြေအနေမျိုးကိုရောက်လိမ့်မယ်လို့သူ့ကိုပြောတဲ့အခါမှာရှမာရိအမျိုးသမီးကရုတ်တရက်ဒီအရာကိုသူနားမလဲဘူး
။ဘာကြောင့်လဲဆိုတော့ယေရှုရဲ့အခြေအနေကိုသူကြည့်လိုက်တဲ့အခါမှာရေလာတောင်းတော့တယ်။ဟိုပြီးတော့လဲသူ့ကိုရေပြန်ပြီးတော့တိုက်နိုင်တယ်။အသက်ရေဆိုတဲ့ရေကိုပြန်ပြီးတိုက်နိုင်တယ်ဆိုတော့ယေရှုကိုကြည့်လိုက်တော့လဲရေခတ်စရာဘာမှပါမလား။သူကတော့ရေခက်စရာပါလာသေးတယ်နော်ယေရှုမှာဘာမှပါမလာခါတော့သူ့အတွက်မေးစရာမေးခွန်းဖြစ်သွားတယ်သခင်မှာခက်စရာရေခက်စရာအရာလည်းပါမလာဘူးတွင်းလည်းအရန်နဲ့တယ်ဘလို့လို့ဒီအသက်ရေဆိုတဲ့အရာကိုကျမရမှာလေလို့သူကပြန်ပြီးတော့မေးတယ်နောက်ပြီးတော့သူကဘာထပ်ပြောသေးလဲဆိုတော့သခင်တိလားတဲ့ဒီရေရင်းကတဲ့ကျမအဘယာကုပ်ကဒါအမွေပေးခဲ့တာပေါ့နော်တနည်းအားဖြင့်ပြောမယ်ဆိုတော့ဒါအဘယာကုပ်ကပေးခဲ့တာပြောမယ်ဆိုရင်အဘယာကုတ်ကဆွေစဉ်မျိုးဆက်ကိုပေးခဲ့တဲ့လက်ဆောင်ဖြစ်တယ်။ယာကုတ်ကနေစပြီးတော့ဆွေစဉ်မျိုးဆက်တည်းမကပဲနဲ့တတိဆန်ညောင်များစွာအတွက်ကိုဒီရေတွင်ကမိခိုအားထားနေရတာဖြစ်တယ်။ဒီနေရာမှာရှမာရိအမျိုးသမီးသူပြောချင်တဲ့စကားလေးကရှင်းရှင်းလေး။ယေရှုကိုတော့ပေးမဲ့လက်ဆောင်နဲ့အဘယာကုတ်ကျမတို့ကိုပေးခဲ့တဲ့လက်ဆောင်နဲ့ကိုတော့ပေးတဲ့လက်ဆောင်ကဒီလောက်ကောင်းမှမဟုတ်လို့လားလို့သူပြန်မင်းနေတဲ့ပုံစံပေါက်တယ်။အဲ့ခါမှာယေရှုပြကဘာကိုသူကပြန်ပြီးတော့ရှင်းပြလဲဆိုတော့ယေရှုကလည်းအေးကိုတောက်တော်သူသည်နောက်တစ်ဖန်ရေငတ်အုံးမီငါပေးသောရေကိုတောက်တော်သူမူကရေငတ်ခြင်းနဲ့အစင်မပြတ်ကင်းလွတ်လိမ့်မည်ငါပေးသောရေသည်ထိုသူ၌ထာဝရအသက်ရှင်ခြင်းအလုံးကထွက်တော်ဆန်းရေဖြစ်လိမ့်မည်ယေရှုပြကပြောတယ်ဒီယာကုပ်ရဲ့ရေရင်းကနေထွက်တဲ့ရေကတော့ထာဝရအသက်ရှင်ခြင်းကိုမပေးနိုင်ဘူးဒါပေမဲ့ငါပေးတဲ့ရေကတင့်အတွက်အသက်ဖြစ်စေလိမ့်မယ်လို့သူ့ကိုပြောတဲ့အခါမှာထူးထူးဆန်းဆန်းမဲ့နော်ရှမာရိအမျိုးသမီးကယူဒလူတယောက်ပြောတဲ့စကားကိုသူကြားတဲ့အခါမှာသူ့ရဲ့နှလုံးသားထဲမှာဆင်ခြင်လိုက်ဖခင်ကိုသူပြန်တုံ့ပြန်လိုက်ဆင်ခြင်လိုက်တုံ့ပြန်လိုက်ဒီလိုလုပ်နေတဲ့အရာကိုကျွန်တော်တို့ဒီနေရာမှာမြင်ရတယ်ဆိုတော့သူ့စိတ်ထဲမှာဆင်ခြင်လိုက်တယ်ငါဟာရေငတ်ခြင်းနဲ့ကင်းမယ်ဒါကောင်းတဲ့အချက်ပဲဒါဆိုလို့ရှိရင်တစ်ချက်ခုနှစ်ချက်ပြသူကဘာပြောလဲဆိုတော့ကျွန်ုပ်ဒီရေငက်ချင်းနဲ့၎င်းဒီကိုလာ၍ရေခတ်ချင်းနဲ့၎င်းကင်းလွတ်မြေအကြောင်းနဲ့သူရေလည်းမငက်ချင်တော့ဘူးဒီညမှာသူလာပြီးတော့ရေလည်းမခတ်ချင်တော့ဘူးဘာကြောင့်လဲသူဒီညအောင်လာရတာသူ့အတွက်အရန်စိတ်ပင်ပန်းတယ်လူတွေရဲ့နော်သူ့ကိုကြည့်တဲ့အကြည့်လူတွေကသူ့ကိုစီရင်တဲ့စကားတွေလူတွေရဲ့သူ့ကိုသူ့ရဲ့နောက်ွယ်မှာသူ့ကိုပြောဆိုတဲ့စကားဒီအရာတွေကိုသူလုံးဝသူမခံစားချင်တော့ဘူးဒါပေမဲ့လိုအပ်လို့ဒီရေကိုလိုအပ်လို့သူဒီနေရာကိုလာရတယ်မဖြစ်မနေသူလာရတယ်ဒါပေမဲ့သူမလာကျင်တော့ဘူးဒါပေမဲ့ဒီနေရာမှာယေရှုကသတင်းကောင်းကိုပြောတဲ့အခါမှာဟာဒါငါ့အတွက်တကယ်ကောင်းတဲ့အရာပဲဆိုတော့ရေလည်းမခတ်ချင်တော့ဘူးရေလည်းမငတ်ချင်တော့ဘူးဒါဆိုလို့ရှိရင်ပေးပါကိုတော့သူယေရှုဖျားကိုတောင်းတယ်ဒါပေမဲ့အဲ့ချိန်မှာယေရှုဖျားကဘာပြောပါဆက်ပြီးတော့ပြောလဲဆိုတော့ယေရှုကသွားတော့သင်းဤလင်ကိုခေါ်၍ဒီကိုလာအောင်လောတဲ့ယေရှုဘုရားကလည်းအသက်ရေကိုပေးမယ်အသက်ရေကိုပေးမယ်ဒါပေမဲ့လေကျမတို့ကိုယ်ွယ်တဲ့ယေရှုဘုရားကအရန်ကောင်းမြတ်တဲ့ဘုရားဖြစ်တယ်ကျမတို့တယောက်တည်းလွတ်မြောက်စေခြင်းတဲ့ဘုရားမဟုတ်ဘူးကျမတို့ရဲ့အနီးအနားမှာရှိတဲ့သူတွေကိုပါလွတ်မြောက်စေခြင်းတဲ့အခါမှာဟုတ်တယ်အပြစ်ထဲမှာရှိနေတယ်အပြစ်ကိုအတူတူလောကျူးလွန်နေတယ်အပြစ်ထဲမှာနစ်မွန်းနေတယ်မှန်တယ်ယေရှုသိတယ်ဒါပေမဲ့လေယေရှုကတယောက်တည်းကိုလွတ်မြောက်စေချင်တာမဟုတ်ဘူးအနာမှာရှိတဲ့သူတွေအကုန်လုံးကိုပါလွတ်မြောက်စေချင်တာခေါ်ခဲ့ပါယေရှုကခေါ်ခိုင်းတယ်အဲ့ဒီခါမှာအဲ့ဒီအမျိုးသမီးကဘာပြောလဲအချင်းနောက်နိုင်လင်မရှိဟုဆိုလဲဆိုမှာယေရှုကစပြီးတော့ယေရှုဖျား तू သိတဲ့အရာတွေဆက်ပြီးတော့ပြောတယ်ဟုတ်တယ်မင်းမလင်မရှိဘူးဆိုတာငါသိတယ်ဒါပေမဲ့အရှင်းမှာလေလင်9ယောက်ရှိခဲ့တယ်အခုအတူတူနေတဲ့သူကလည်းသိရင်လည်းမဟုတ်ဘူးဒီလိုမျိုးတုံ့ပြန်တဲ့စကားကိုကြားလိုက်တဲ့အခါမှာရှမရိအမျိုးသမီးကချက်ချင်းဩကိုရောဒါဆိုလို့ရှိရင်ကိုရောကဘရော့ဖက်ဖြစ်တယ်နော်စပြီးတော့ယေရှုကတာမန်လို့မဟုတ်ဘူးဆိုတဲ့အရာကိုသူ့ရဲ့ခေါင်းထဲမှာအတွေးကစပြီးတော့ပွင့်လာအဲ့ရှမသူဘာဆက်ပြောလဲဆိုတော့အာ16လောက်ကနေစပြီးတော့ဗောနော်အာစပြောတဲ့အရာကသခင်ကိုရောဒီပရောဖက်ဖြစ်ဒီကိုအကျွန်ုပ်ရိမ့်မိပါ၏အကျွန်ုပ်တို့ဘိုးဘေးများတို့သည်တောင်ပေါ်၌ကိုးကွယ်လေးရှိကြ၏ယေရုရှလင်မြို့၌သာကိုးကွယ်ရမည်ဟုသင်တို့သည်ဆိုတတ်ကြ၏ဟုလျှောက်လျင်သူကအဲ့ချိန်မှာဗာပြောလဲဆိုယေရှုကတာမန်လို့မဟုတ်ဘူးထူးခြားလူတယောက်ဖြစ်တယ်ဆိုတဲ့အရာကိုသူ့ရဲ့အထင်းမှာချက်ချင်းသိလိုက်တဲ့အခါမှာစပြီးရယေရှုနဲ့ဘာသာရေးဆွေးနွေးဖို့စပြီးတော့လုပ်တယ်သူစပြီးတော့ဟုတ်ပြီဒါဆိုတော့ဒီလူကိုတော့ငါသိချင်တဲ့ဟာကိုငါမေးလို့ရပြီဘာကြောင့်လဲဆိုတော့ရှမာရိလူတွေအတွက်က
တောင်ပေါ်မှာကိုးဝယ်ရမယ်လို့သူတို့ရဲ့ဘိုးဘေးတွေကပြဋ္ဌာန်းထားတာဖြစ်တယ်။ဆိုတော့သူတို့ကအဲ့အိမ်ရာကိုလိုက်လို့တယ်။ဒါပေမဲ့ယူဒလူတွေအတွက်ကြာတော့ယေရုရှလင်မြို့မှာသွားပြီးတော့ကိုးဝယ်တယ်။ဒါပေမဲ့ရှမာရိလူမျိုးတွေဘက်ကိုပြန်ပြီးတော့ကြီးလိုက်တဲ့ခါမှာယေရုရှလင်ကိုလည်းသူတို့မှာသွားခွင့်မရှိပြန်ဘူး။ဆိုတော့ဒီမျိုးသမီးရဲ့အသက်တာထဲမှာဖခင်ကိုစစ်မှန်ဆိုတာဘယ်လိုကိုးဝယ်ရမလဲဆိုတဲ့အရာကိုသူ့ခေါင်းထဲမှာအမြဲတမ်းတွင်းနေတဲ့ပုံပဲဒီအရာအဖြစ်ကြည့်မယ်ဆိုလို့ရှိရင်။ဒါဆိုရင်ဒီလိုကဒီလိုပြောတယ်ဖះကိုဒီလိုကိုးကွယ်ဒီလိုကဒီလိုပြောတယ်ဖះကိုဒီလိုကိုးကွယ်လို့ရတယ်ဆိုတဲ့အရာကသူ့ရဲ့အထက်မှာမေးခွန်းနေဖြစ်နေတာဒါပေမဲ့အခုချိန်မှာ तू အချိန်ကောင်းမဲဆိုရင်ယေရှုကို तू ကမေးတယ်ဒါပေမဲ့ယေရှုဖះကသူ့ကိုကိုးကွယ်ခြင်းနဲ့တတ်ဆိုင်တဲ့အကြောင်းအရာကိုသူ့ကိုပြန်ပြီးတော့ရှင်းပြတယ်ဆိုတဲ့အရာကိုတွေ့ရတယ်ဘလောက်တောင်ကောင်းမြတ်တဲ့ဖះလဲကျေးဇူးတော်အားဖြင့်နော်ရှင်မာရိအမျိုးသမီးစီကို तू ချင်းကပ်ယုံနေမကဘူးဖះကိုဘလို့ကိုးကွယ်ရမယ်ဆိုတဲ့အရာပါသင်တန်းမှာတခါတည်းပေးလိုက်သေးတယ်အာမင်အာမင်ဆိုတော့ဒီနေရာမှာယေရှုကပြောရင်ယေရှုကအချင်းမိမ့်မှငါစကားကိုယုံလို့အီတောင်တော့မလားယေရုရှလင်မြို့သို့မသွားပဲခမဲတော်ကိုကိုးကွယ်ရမယ့်အချိန်ကာလရောက်ဆဲရှိ၏သင်တို့သည်ကိုမသိသောအရာကိုကိုးကွယ်ကြ၏ငါတို့သည်ကိုသိသောအရာကိုကိုးကွယ်ကြ၏အကြောင်းမူကားယူဒလူတို့၌ကဲတင်ခြင်းအကြောင်းရှိ၏ကိုးကွယ်သောသူမှန်သမျှတို့သည်ခမဲတော်ကိုနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမယ့်အချိန်ကာလသည်လာ၍ယခုပင်ရောက်လျက်ရှိ၏အကြောင်းမူကားထို့သို့ကိုးကွယ်သောသူတို့ကိုခမဲတော်သည်အလိုရှိတော်မူ၏ဖျားသခင်သည်နံဝိညာဉ်ဖြစ်တော်မူ၏ဖျားသခင်ကိုကိုးကွယ်သောသူတို့သည်နံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမည်မိန့်တော်မူ၏ဆိုတော့အရှင်မယေရှုကပြောတယ်ဖျားကတို့ကိုးကွယ်တဲ့ဖျားတို့ကဘသူကိုကိုးကွယ်လဲတို့သိတယ်ဒါပေမဲ့ရှမာရိလူမျိုးတွေကကိုမသိတဲ့ဖခင်ကိုကိုကိုးကွယ်နေတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်မင်းရိုးဖလာကိုးကွယ်ခြင်းနဲ့မှရှိနေတဲ့သူတွေဖြစ်တယ်။ဆိုတော့အဲ့လိုမျိုးလူတွေကိုယေရှုကပြောတယ်ဖခင်ကနံဝိညာဉ်ဖခင်ဖြစ်တယ်။အဲ့ဒီနံဝိညာဉ်ဖခင်ကိုသင်တို့ကနံဝိညာဉ်နဲ့သစ္စာနဲ့ကိုးကွယ်ရုံပဲ။ဘာမှမခက်ခဲဘူး။ယေရှုသူ့ကိုပြောပြတယ်။ပြောပြတဲ့အခါမှာသူ့တက်တာထဲမှာသူဒီရားကသူ့အတွက်အရန်ကိုထူးဆန်းတဲ့အရာဖြစ်တယ်။ဒါပေမဲ့လည်းသူကဘာဆက်ပြောလဲဆိုတော့မိမကလည်းမင်းရှိရကြွလာတော်မူသည်ကိုအကျွန်ုပ်သိပါ၏။ရောက်တော်မူသောအခါအကျွန်ုပ်တို့ကအလုံးစုံတို့ကိုပေါ်ပြတော်မူ၍ရှောက်ပြဲ၏။မင်းရှိရအနက်ကခရစ်တော်ဟုဆိုလိုသည်။ယေရှုကလည်းသင်နှင့်စကားပြောသောငါသည်မင်းရှိရပင်ဖြစ်သည်ဟုအမိန်တော်မူ၏။ဆိုတော့သူ့ကိုဖျားကိုဘယ်လိုကိုးကွယ်ရမလဲဆိုပြီးတော့သင်ပေးတဲ့သူကိုသူကပြန်ပြီးတော့ပြောတယ်။အော်မင်းရှိရလာရင်တော့ဒါတွေကရှင်းသွားမှာပါ။ငါမင်းရှိရကိုအဆောင်နေမင်းရှိရရောက်နေပြီဆိုတော့ငါကြားတယ်။ဒါပေမဲ့မင်းရှိရရောက်လာတဲ့အခါမှာငါသိချင်တဲ့အရာတွေအကုန်လုံးကိုမင်းရှိရကကောင်းကောင်းရှင်းပြမှာပါဆိုတဲ့ပုံစံမျိုးနဲ့သူက response ပြန်ပြီးတော့လှုပ်လိုက်တဲ့အခါမှာယေရှုဖခင်က "तू ဟာမင်းရှိရဖြစ်တယ်"ဆိုတဲ့အရာကိုအဲ့ဒီအမျိုးသမီးရဲ့အသက်တာထဲမှာထင်ရှားပြတယ်။ယေရှုက confirm ပေးလိုက်တယ်ငါဟာမင်းရှိရပဲ။ဒါကြောင့်ငါမင်းကိုဒီအရာတွေပြောနေတာဖြစ်တယ်လို့ပြောလိုက်တဲ့အခါမှာအမျိုးသမီးရဲ့နှလုံးသားထဲမှာပွင့်သွားတယ်သဘောပေါက်သွားတယ်သူအော်မင်းရှိရကငါ့ကိုဒီအရာတွေတွန့်တင်နေတာပါလားမင်းရှိရကိုယ်တိုင်ကငါ့ရဲ့အသက်တာတွေကိုလာပြီးတော့ငါဟာဘလို့အဖြစ်လွတ်မြောက်နိုင်တယ်ငါဟာဘလို့အဖြစ်ခမဲတော်ဘုရားကိုငါကိုးကွယ်လို့ရတယ်ငါဟာဘလို့အဖြစ်ဘုရားရဲ့ကြီးစုတော်ကိုခံစားရမဲ့သူလေသူအထဲမှာသူ့အထဲမှာအရာအားလုံးကပွင့်ထွက်သွားပြီးတော့ဘာဖြစ်သွားလဲဆိုရင်အငယ်26မှာအကျွန်ုပ်ပြုတ်သမ ्या တော်အမှုရာတို့ကိုထုတ်ဖော်တော်သူကိုလာ၍ကြည်ကြပါထိုသူသည်ခရစ်တော်မှန်မည်လောဟုလူများတို့ကိုပြောဆိုတော့30မှာသူတို့သည်မြို့ထဲကထွက်၍အထံတော်သို့သွားကြ၏ဆိုတော့ရှမာရိအမျိုးသမီးအသက်တာထဲမှာမေရှိယကသူ့စီကိုလာပြီးတော့သူ့ရဲ့အသက်တာကိုလွတ်မြောက်ခြင်းပေးတယ်ဆိုတဲ့အရာကိုသူနားလည်သွားတဲ့အခါမှာသူတယောက်တည်းငြိမ်မနေဘူးသူတယောက်တည်းဒီအရာကိုသိမ်းမထားပဲနဲ့လူများကိုသူကပြန်ပြီးတော့ဒီအရာကိုပြောတယ်ဆိုတော့ဒီအဖြစ်အပျက်ကိုကျမတို့ဒီနေရာမှာကြည့်ရတဲ့အခါမှာကျေးဇူးတော်ကကျမတို့ဘယ်အချိန်တွေပဲရှိနေပါစေကျမတို့စီရောက်အောင်လာတယ်ဆိုတဲ့အရာကိုကျမတို့မြင်တွေ့ရတယ်။အပြစ်ထဲမှာနှင်မွန်နေတဲ့သူမှန်တယ်ဒါပေမဲ့လည်းဖခင်ရဲ့ကျေးဇူးတော်ကကျမတို့အမျိုးသမီးစီကိုရောက်အောင်လာတယ်။ပြီးတော့ဘာဖြစ်လဲသူ့ရဲ့အသက်တောင်ယေရှုဖခင်လွတ်မြောက်ခြင်းပေးတယ်။ဒါပေမဲ့အေးယေရှုဖခင်သူ့ကိုပေးတဲ့လွတ်မြောက်ခြင်းကသူတယောက်တည်းအတွက်မဟုတ်ဘူးဆိုတဲ့အရာကိုလည်းသူနားလေတဲ့အခါမှာသူပြန်ပြီးတော့ဒီသတင်းကောင်းကိုပြန်ပြီးတော့ဝေမျှတဲ့အခါမှာမြောင်များစွာသောသူတွေကယေရှုစီကိုရောက်လာကြတယ်ယေရှုကိုသိချင်ကြတယ်ယေရှုဘယ်သူလဲဆိုတာကိုပို့ပြီးတော့သိချင်တဲ့အခါမှာယေရှုအနာကိုရောက်လာတနည်းအားဖြင့်ပြောမယ်ဆိုသူအင်းဝင်ကလေးဟောလိုက်တာဆိုအဲ့အချိန်မှာလူတွေကယေရှုဘယ်သူလဲဆိုတာကိုသိချင်ကြတယ်အာမင်ဆိုတော့နောက်ထပ်အဖြစ်ပြက်လေးတစ်ခုကိုကျွန်တော်
ဆက်ပြီးတော့ကြည့်ရအောင်အဲ့ဒီအဖြစ်အပျက်ကတော့ရှင်လုကာခရစ်ဝင်အာခန်းကြီးအာ23ရှင်လုကာခရစ်ဝင်အခန်းကြီး23အာအခန်းငယ်32 32ကနေအာ35ထဲမှာရှိတဲ့အဖြစ်အပျက်ဖြစ်တယ်သောခါကိုရောနှင့်အတူလူဆိုးနှစ်ယောက်တို့တပ်အံ့သောငါထုတ်သွားကြ၏ကရာနီမိရှိသောအရက်တို့ရောက်ကြသောကိုရောနှင့်တကွထိုလူဆိုးတို့ကိုလက်ရပန်လိုက်တယောက်လက်ဝဲတော်ပန်လိုက်တယောက်လဝါးကတိုင်မှာရိုက်ထားကြ၏ယေရှုကလည်းအိုအဖသူတို့၏အဖြစ်ကိုလွတ်တော်မူပါဟုသူတို့သည်ကိုပြုတ်သောအမှုကိုမတိချဟုမွတ်ဆိုတော်မူ၏ဆိုဒီနေရာလေးမှာကျမတို့ရမယ်နော်အာနောက်ပြီးတော့နောက်ထပ်39ကိုဆက်ပြီးတော့အာကျမတို့ကြည့်ရအောင်ဆွဲထားသောလူဆိုးနှစ်ယောက်တွင်တစ်ယောက်ကသင်သည်ခရစ်တော်မှန်လျင်ကိုကို၎င်းငါတို့ကို၎င်းကဲ့တင်လောဟုကိုတော်ကိုကဲ့ရဲ့၍ဆိုလေ၏တစ်ယောက်မူကားမိမိအဖို့ကိုဆုံးမ၍သင်သည်ဤသူဤသူအပြစ်ခံလျက်ပင်ဖျားသခင်ကိုမကြောက်သလောငါတို့သည်ကိုပြုတ်မိသောအပြစ်နှင့်အလျောက်ခံရသည်ဖြစ်၍တရားသဖြင့်ခံရကြ၏ဤသူမူကားအဘယ်အပြစ်ကိုမှမပြုတ်ဟုဆိုပြီးလင်သခင်ကိုတော်သည်နိုင်ငံတော်တည်လျက်ကြွလာတော်မူသောအခါကျွန်ုပ်ကိုအောင်းမိတော်မူပါဟုယေရှုကိုလျှောက်ဆို၏ယေရှုကလည်းငါအမှန်ကန်ဆိုသည်ကားယနေ့တွင်သင်သည်ငါနှင့်အတူပရဒီသူပုံ၌ရှိလိမ့်မည်ဟုမိန်တော်မူ၏ခုနကတော့ရှမာရိမျိုးသမီးရဲ့အဖြစ်အပျက်ကိုပြန်ပြီးတော့ဆင်ခြင်ကြည့်မယ်ဆိုလို့ရှင်တော့ရှမာရိမျိုးသမီးကအပြစ်နှုံထဲမှာနေမုန်းပြီးတော့သူ့ကိုယ်သူအပြစ်ပြုတ်လို့ပြုတ်မှမသိတဲ့အသက်တာထဲမှာလဲနေတဲ့သူဖြစ်တယ်။ဒါမဲ့အခုဒီအဖြစ်အပျက်မှာကြတော့ယေရှုဖះကကားတိုင်းတော်မှာတင်သက်ခံတင်သက်ခြင်းကိုခံနေရတဲ့အချိန်မှာသူ့ဘေးမှာရှိတဲ့လူဆိုးထဲမှာတယောက်ကပြောတယ်ကိုကိုကိုကဲပါလား။ဒါမဲ့ယေရှုကကိုကိုကိုကဲဖို့နေနေတာတာယေရှုကဘာပြောလဲထိုးသူထိုသူတို့မတိရပြုသောအဖြစ်ကိုလွတ်ပါယေရှုကကိုစားပြုတော်မှာသူတို့အတွက်ဆုတောင်းပေးနေသေးတယ်သူ့ကိုပြစ်မှားတဲ့သူတွေအတွက်သူ့ကိုမတရားစီရင်တဲ့သူတွေအတွက်ယေရှုဘုရားကဆုတောင်းပေးနေသေးတယ်အဲ့ဒီခါမှာနောက်ထပ်လူဆိုးတစ်ယောက်ကဘာပြန်ပြောလဲဆိုတော့ဒီလိုမပြောနဲ့ပေါ့ဘာကြောင့်လဲငါတို့ကငါတို့ဒီအဖြစ်ကိုငါတို့ကျူးလွန်လို့ငါတို့ဟာစီရင်ခြင်းခံရတာဒါပေမဲ့ဒီလူကဘာအဖြစ်မှမရှိဘူး तू ပြစ်မရှိပဲနဲ့ तू ဒီအရာကိုခံတယ်ပြောချင်တဲ့သဘောကငါတို့ကသူ့ကိုဘာမှသွားပြီးတော့စီရင်ပိုင်ခွင့်မရှိဘူးလို့သူကပြောနေတာအဲ့ဒီတစ်ဆက်သေးမှာပဲအဲ့ဒီသူရဲ့အသက်တာထဲမှာကျွန်တော်တို့ဘာကိုသွားပြီးတော့မြင်ရလဲဆိုတော့နောင်တတရားဆိုတဲ့အရာကိုမြင်ရတယ်။ तू ပြုတ်တဲ့အပြစ်ပေါ်မှာနောင်တရတယ်။နောင်တရပြီးယေရှုဖះကို तू မြင်တဲ့အခါမှာသူ့အထဲမှာဘာဖြစ်လာလဲဆိုတော့ယေရှုဖះကကယ်တင်နိုင်တယ်ဆိုတဲ့အရာကို तू ယုံကြည်တယ်။သူ့မှာမျှော်လင့်ချက်ရှိတယ်ဆိုတဲ့အရာကို तू သိတယ်။အဲ့ဒီအခါမှာယေရှုဖះစီကိုသူချင်းကတ်တဲ့အခါမှာယေရှုဖះကဘာပြောလဲယနေ့ပင်ယေရှုဖះနဲ့သူပရတိသူ့ဘုံမှာရှိမယ်တခါလေကယ်တင်ခြင်းခံလိုက်ရတယ်သူ့ရဲ့အပြစ်ကိုသူသိတယ်သူကျူးလွန်ခဲ့တဲ့အပြစ်တွေဘလောက်ကြီးလဲဆိုတာသူသိတယ်အဲ့ဒီအရာအတွက်ကိုလည်းသူဒီအဖို့ခါကိုပေးနေရတယ်ဆိုတာသူသိတယ်ဒါပေမဲ့သူဒီနောင်တရပြီးတော့အဲ့ဒီဂျေဇုတော်ဆိုတဲ့ပလင်တော်ခြင်းရင်းကိုပြန်ပြီးတော့တွန်းဝင်လိုက်တဲ့အခါမှာကယ်တင်ခြင်းကိုရတယ်အာမင်အာမင်ဆိုအဖြစ်ပြက်နှစ်ခုမှာတော့အခြေအနေကတော့မတူဘူးဒါပေမဲ့ဂျေဇုရောရဲ့အတိမ်နဲ့ကတော့အတူတူပဲဖြစ်တယ်။အာမင်အာမင်ကျမတို့နောက်တဲ့နောက်ဆုံးအဖြစ်ပြက်တစ်ခုလေးကိုကျမတို့အတူတူကဆင်ခြင်ရအောင်နော်။နောက်အဖြစ်ပြက်တစ်ခုကတော့အာရှီမုန်ပေတရုရဲ့အကြောင်းအရာလေးဖြစ်တယ်။အာရှီမုန်ပေတရုရဲ့အကြောင်းကိုကျမတို့ဒီရှင်လုကာခရစ်ဝင်အာခန်းကြီး22အာခန်းငယ်31နဲ့အာ34ခန်းငယ်31နဲ့34မှာတပန်သခင်ဖျားကရှီမုန်ရှီမုန်ဂျုံဆန်ကိုစကားနဲ့ခြားတဲ့ကဲ့သို့စာတန်သည်သင်တို့ကိုခြားရမည်အကြောင်းအခွင့်တောင်းသည်ဖြစ်၍သင်၏ယုံကြည်သောစိတ်မပြတ်စေခြင်းကငါသည်သင်အဖို့ဆုတောင်းလေပြီသင်သည်တတိယပြန်သောအခါသင်၏ညီကိုတို့ကိုတီးကြည်စီလောဟုမိန်တော်မူလေပေတရုကသခင်ကျွန်ုပ်ဒီကိုရောနဲ့အတူထောင်နေသူလကောင်အသေးသက်ချင်းသူလကောင်လိုက်ချင်းကအသင့်ရှိပါ၏ဟုလျှောက်လေတော့သခင်ဖျားကပေတရုငါဆိုသည်ကယနေ့တွင်ကြက်မတွန်မီသင်သည်ငါကိုမသိဟုသ
3ချိန်မြောက်အောင်ညင်းပယ်လိမ့်မည်ဟုမိန့်တော်မူ၏ဒီဖြစ်ပျက်ကလေးကတော့ပေတရုကယေရှုဖျားကို3ချိန်တိတိညင်းပယ်တဲ့ဖြစ်ပျက်လေးဖြစ်တယ်ဒီဖြစ်ပျက်ကလေးကိုကျမဆင်ခြင်တဲ့အခါမှာကျမဘာကိုသဘောပေါက်မိလဲဆိုတော့ကျမတို့တွေကယေရှုဖျားရဲ့ကောင်းမြတ်ခြင်းတွေကိုသိလားကျမတို့သိပါတယ်ယေရှုဖျားရဲ့ကျေးဇူးတော်တွေကိုကျမတို့အသက်တာထဲမှာခံစားခဲ့ရလားခံစားခဲ့ရပါတယ်နှုတ်ကပတ်တော်ကိုကျမတို့သိလားသိပါတယ်ပေတရုရဲ့အသက်တာကိုပြန်ပြီးတော့ကြည့်မယ်ဆိုလို့ရှင်တော့တကယ်နော်ယေရှုကိုယ်တိုင်ဟောတဲ့နှုတ်ကပတ်တော်ကိုနားနဲ့ဆက်ဆက်ကြားခဲ့တဲ့သူဖြစ်တယ်ယေရှုကိုယ်တိုင်ပြုခဲ့တဲ့နမိတ်လက္ခဏာတွေကိုလည်းမျက်ဝါးထင်ထင်မြင်ခဲ့တဲ့သူဖြစ်တယ်ဒါပေမဲ့ကျမတို့ကတခါတလေမှာဖျားရဲ့အထဲမှာရှိနေရတာနဲ့တခါတလေကျမတို့ပျောက်နေတတ်တယ်အခြေအနေတွေကကျမတို့ကိုရိုက်ခတ်လိုက်တဲ့အခါမှာကျမတို့ကဖျားကိုမျက်နှာလွဲသွားတတ်တယ်အလေချစ်ရှိတတ်တယ်လူဆိုတဲ့အခါကျမနော်လူဆိုတဲ့အခါမှာဒါလေးဖြစ်တတ်တယ်ဆိုတော့ပေတရုရဲ့အသက်တာကလည်းဒီလိုပဲသူ့ရဲ့အသက်ဘေးနဲ့ကြုံလာတဲ့အခါမှာသူအသက်ခံရမှာကြောက်တဲ့အခါမှာသခင်ကိုသူညင်းတယ်သူမသိဘူးသူညင်းတယ်ဒါမဲ့သခင်ကလည်းဘာပြောလဲဆိုရင်ကလေးယေရှုကလည်းတိပြီးသားနော်နင်ကကိုညင်းမယ်နော်သုံးခါတိတိကြက်မတွန်ခင်ဒါမဲ့ဒါတော့ तू ကလုံးဝပေတရုကလည်းလုံးဝတပြားမှမလျှော့ဘူး तू ကအသေးခံရမယ်ဆိုလဲ तू အစင်းသက်ရှိတယ်ထောင်နဲ့သွားမယ်ဆိုလဲ तू သွားမယ်သခင်နဲ့အတူတုံးတိုက်တိုက်ကြားကြိုက်ကြိုက်ပေါ့ဆိုလိုမျိုး तू ကအစင်းသက်ရှိတယ်ပေါ့ तू လက်ခမောင်းနဲ့ခတ်ပြီးတော့ तू ကြွေးကြော်ထားပေးမယ်တကယ်တမ်းအချိန်တွေကသူ့ကိုရိုက်ခတ်လိုက်တဲ့အခါမှာလူဖြစ်တဲ့အလျောက်ကြောက်တဲ့စိတ်ကဝင်သွားတယ်အဲ့ဒီအခါမှာဖះကိုညင်းပယ်တဲ့အသက်တာဖြစ်တယ်ဖះကိုမျက်နာလွဲသွားတဲ့အသက်တာဖြစ်တယ်ဒါပေမဲ့အဲ့လိုဖះကိုမျက်နာလွဲတဲ့အသက်တာကခုနကကျွန်တော်တို့ဆင်ခြင်ခဲ့တဲ့ရှင်မာရိအမျိုးသမီးလိုမျိုးဖះကိုလုံးဝမသိတာလားဆိုတော့လည်းမဟုတ်ပြန်ဘူးဒုတိယနော်ရာဇဝတ်သားလိုမျိုးအပြစ်ထဲမှာနစ်မုန်းပြီးတော့နောင်တနဲ့ဖះစီကိုပြန်လာတာလေအဲ့လိုလည်းမဟုတ်ပြန်ဘူးကြည့်လိုက်တော့သူကဖះအထက်မှာရှိနေတယ်လို့လို့ ਨੇ တစ်ချက်ကလေးလှုပ်လိုက်တဲ့အချိန်မှာပျောက်သွားတယ်ဒါပေမဲ့ဖခင်ကသူ့အသက်တာမှာယေရှုပြုနေတုံးပဲအာမင်။61အခန်းငယ်61မှာကြည့်မယ်ဆိုလို့ရှိရင်သူတကယ်ပဲဖခင်ကိုညင်းလိုက်တယ်။ကြက်ကလည်းတွန်လိုက်တယ်။ဟိုယေရှုကလည်းရိတ်မိလိုက်တယ်။တခါလေယေရှုကသူ့ကိုလမ်းကြည့်လိုက်တဲ့ခါမှာသူရမ်းရှက်သွားတယ်။သူရမ်းကြေကွဲသွားတယ်။ဒီမှာနော်ပေတရုကပြင်သို့ထွက်၍ပြင်းစွာငိုကြွေးတယ်။သူရမ်းခံစားရတယ်။သူလက်သေးလက်မောင်းတန်းပြီးတော့သူကဖះအတွက်အစင်သက်ရှိပါလေလို့သူ့ကိုသူကြွေးကြော်ထားပြီးမဲ့တကယ်တမ်းသူ့ကိုရိုက်ခတ်လာတဲ့အခြေအနေကြောင့်လည်းသူကဖះကိုမျက်နှာလွှဲပြီးတော့ကိုလွတ်ယုံသွားတယ်။ဒီရောက်ကိုသူ့ကိုသူပြန်ပြီးတော့မြင်တဲ့အခါမှာသူအရန်ကြေကွဲတယ်။ဒါပေမဲ့လည်းဆက်ပြီးတော့ကြည့်မယ်ဆိုလို့ရှင်တော့ပေတရုကအဲယေရှုဖះရှင်ပြန်ပြီးတော့ရှင်ပြန်ထမြောက်တဲ့အချိန်မှာယေရှုဖះရဲ့တင်ကြိုင်းကိုရေဆုံးသူပြေးပြီးတော့သွားကြည့်ရဆိုရအရာကိုမြင်ရတယ်နော်။သူအရန်စိတ်လှုပ်ရှားပြီးတော့သူပြေးပြီးတော့သူသွားတယ်။ဆိုတော့အဲ့အဖြစ်ပြက်ရဲ့နောက်ပိုင်းမှာကျွန်တော်တို့ဆက်ပြီးတော့ကြည့်မယ်ဆိုလို့ရှင်ရှင်ကခရစ်ခန်းကြီး27အခန်းငယ်15နေပြီးတော့19ကိုကျွန်တော်တို့ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှင်ယေရှုကရှင်ပြန်ထမြောက်ပြီးရှင်ပြန်ထမြောက်ပြီးနောက်ပိုင်းမှာတပည့်တော်တွေနဲ့သူက fellowship လုပ်တယ်ပေါ့နော်။သမိတ်တဟာရဖွဲ့နနတ်စာစားတဲ့အခါမှာပေတရုကိုသူကသွားပြီးပြန်ပြီးတော့စကားပြောတယ်။ပေတရုကိုသူသွားပြောတယ်။ပေတရုဒီလူတွေထက်မင်းငါကိုချစ်လားဆိုတော့ခါမှာပေတရုက तू ချစ်တယ်ယေရှုကို तू ချစ်တယ် तू ပြန်ပြောတယ်ခါမှာယေရှုကအေးမင်းငါကိုချစ်တယ်ဆိုရင်ငါရဲ့သိုးသိငယ်တို့ကိုကျွေးမွေးပါယေရှုကပြောဒုတိယတစ်ခါထပ်မေးတယ်ပေတရုမင်းငါကိုချစ်လားခါမှာ तू ထပ်ပြောတယ်ချစ်ပါတယ်ကိုရောခါမှာကိုရောကပြောလဲဒါဆိုရင်ငါရဲ့သိုးတို့ကိုထိမ့်ပါယေရှုကသူ့ကိုထပ်ပြောစကားပြောတတိယတစ်ခါပြီထပ်ပြီးတော့ယေရှုကမင်းငါကိုချစ်လားလို့မေးတဲ့အခါမှာပေတရုကစိတ်မကောင်းဖြစ်တယ်။သူ့ရဲ့အထဲမှာစိတ်မကောင်းဖြစ်တယ်။ကိုရောကျွန်တော်ကကိုရောကိုချစ်တယ်ဆိုတဲ့အရာကိုကိုရောသိရတာနဲ့ကိုရောသိရနဲ့ကိုရောဘာလို့မေးတာလဲ။ဘုရားသခင်ကျွန်တော်တို့ကိုချစ်လားလို့မေးတယ်ဆိုတာအကြောင်းရှိတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကလေဘုရားကိုမချစ်တာမဟုတ်ဘူးချစ်တယ်။ဘုရားသခင်ကောင်းမြတ်တာကိုမသိတာမဟုတ်ဘူးသိတယ်။ဘုရားသခင်လှုပ်ပေးတဲ့အရာတွေကျွန်တော်တို့အသက်တာအထဲမှာတက်တည်တွေလည်းရှိရယ်ဒါပေမဲ့တခါတလေမှကျမတို့လမ်းလွဲသွားတက်လွန်လို့ယေရှုကပြန်ပြန်ပြောကျမတို့ကိုတဲ့ပေးချင်လို့ဒီမိကုန်းကိုမင်းနေတာဖြစ်တယ်။အာမင်။အာမင်။ဒီနေရာမှာယေရှုကပေတရုသူ့ကိုညင်းပယ်တဲ့အရာကိုလည်းဝေမျိုး။ယေရှုကခွင့်လွတ်တယ်။ခွင့်လွတ်ခြင်းနဲ့သူကပေတရုစီကိုသူကပြန်သွားပြီးတော့မင်းငါကိုတကယ်ချစ်တယ်ဆိုရင်
ဓာရီဓာရီလောက်ပါပေတရုကိုသူတည်တည်ချာချာမှားတယ်။ဘာကြောင့်လဲဆိုတော့ယေရှုဖျားကတည်တယ်။ဒီနေ့မှာပေတရုရဲ့အသက်တာအပြင်သူ့ရဲ့ဘုံကိုထင်ရှားစေမယ်ဆိုတဲ့အရာကိုယေရှုဖျားကတည်တယ်။ဒါကြောင့်ဒီမှာရှိတဲ့ညီကိုမောင်နှမတွေကိုကျွန်မခွန်အားပေးခြင်းတဲ့အရာကတခါတလေမှာကျွန်မတို့ရဲ့အသက်တာထဲမှာဘလို့အခြေအနေမျိုးမှာပဲသင်ရှိနေပါစေ။သင်ဟာအပြစ်ထဲမှာနှစ်မောနေတဲ့အခြေအနေပဲဖြစ်နေသလား။သင်ဟာအပြစ်ထဲမှာနှစ်မောနေတာကိုကိုယ့်ကိုယ်ကိုမသိပဲနဲ့ပြောင်းနေတဲ့အခြေအနေဖြစ်နေလား။ဂျေဇုတော်ကသင်ကိုသင်ရဲ့အနာကိုရောက်အောင်လာရှာပြီးတော့ဂျေဇုပြုတ်ခြင်းမှာဖြစ်တယ်။ဘာကြောင့်လဲ?သင်ရဲ့အသက်တာကိုလွတ်မြောက်စေခြင်းလို့ဖြစ်တယ်။နောက်တစ်ခုကအပြစ်ထဲမှာနှစ်မုန်းပြီးတော့နောင်တတွေနဲ့ဖျားဘက်ကိုပြန်လှည့်ခြင်းနဲ့ဆိုရင်လေအဲ့ဒီဂျေဇုတော်ကသင်အတွက်အစင်သင်ရှိနေတယ်သင်ကိုလက်ကမ်းနေတယ်သင်ကိုလွတ်မြောက်စေခြင်းနဲ့နောက်တစ်ခုကကျမတို့ကဖျားကိုတည်တယ်ဖျားသခင်ကျမတို့ကိုကယ်တင်ပေးနိုင်တယ်ဆိုတော့ကျမတို့နားလေတယ်ဒါပေမဲ့လေတခါတလေမှာကျမတို့ပြောင်းနေတဲ့အရာလေးတွေယေရှုကမြင်တဲ့အခါမှာပြန်ရောက်လာတဲ့ယေရှုကချစ်ချင်းမြတ်တာနဲ့ပဲကျမတို့စီကိုချင်းကပ်ပြီးတော့ငါသားငါသမီးတင်းရဲ့အသက်တာမှာငါပြုတ်တဲ့ဂျေဇုတော်ကဒီလိုရှိတယ်နော်ငါဟာဂျေဇုပြုတ်နေတယ်တင်းဘလို့အခြေအနေပဲဖြစ်နေပါစေငါတင်းကိုချစ်နေတယ်တင်းဘလို့အခြေအနေမှာပဲရှိနေပါစေငါဟာတင်းကိုလွတ်မြောက်စေနိုင်တဲ့ဖခင်ဖြစ်တယ်တင်းဟာဘလို့အခြေအနေမျိုးမှာပဲရှိနေပါစေငါဟာတင်းကိုမျက်နှာသာနဲ့လွှမ်းခြုံထားတယ်ဂျေဇုတော်နဲ့လွှမ်းခြုံထားတယ်ဒီအရာကိုဖခင်က confirmation ပေးနေတာဖြစ်တယ်။သင်ဘလို့အချိန်တွေပဲရှိနေပါစေ။အဲ့ဒီဂျေဇုတော်ထဲမှာသင်ရက်တည်ဖို့အတွက်ကိုဒီကနေ့မှာဖခင်ကကျွန်မတို့အားလုံးကိုစကားပြောနေတာဖြစ်တယ်။အာမင်။အာမင်။ဒါကြောင့်ကျွန်မတို့ဒီဂျေဇုတော်ကိုကျွန်မတို့ရဲ့အသက်တာထဲမှာအပြည့်အဝအသက်ရှင်ခွင့်ပေးဖို့အတွက်ယံကိုလိုအပ်ပါတယ်။ဒီနေ့မှာရှိတဲ့ညီကိုမောင်တို့ရဲ့အထဲမှာဖခင်ရဲ့ဂျေဇုတော်ကိုနားလေတယ်။ဖခင်ရဲ့ဂျေဇုတော်ကိုတည်တယ်။အော်ဖခင်သင်ကောင်းမြတ်လားကောင်းမြတ်တယ်။ကျမဖခင်ကြောင့်လာတိုင်းလဲကျမဒီအရာကိုခံစားရပါတယ်လို့ပြောပေမဲ့လည်းအချို့သောညီကိုမောင်မတွေရဲ့အသက်တာထဲမှာအဲ့ဒီဖခင်ရဲ့ဂျေဇုတော်ကိုလက်ခံခြင်းမရှိသေးဘူးဆိုလို့ရှိရင်ဒီကနေ့မှာကျမအားပေးခြင်းနဲ့အဲ့ဒီဖခင်ရဲ့ဂျေဇုတော်ကိုလက်ခံပါ။ဘာကြောင့်လဲဆိုတော့အဲ့ဒီဖခင်ကကျမတို့ရဲ့အသက်တာထဲမှာဝင်ရောက်ပြီးတော့သူ့ရဲ့ဂျေဇုတော်အပြင်အသက်ရှင်ပေးခြင်းတာဖြစ်တယ်။ဖခင်ကကျမတို့ရဲ့အသက်တာကိုအပြင်ပန်းကောင်းစားယုံလို့ပဲဖခင်ကကျမတို့အသက်တာကိုဂျေဇုပြုခြင်းနဲ့ဖခင်မဟုတ်ပါဘူးကျမတို့ရဲ့ဝိညာဉ်မှာကောင်းစားစေခြင်းနဲ့ဖခင်ဖြစ်တယ်ကျမတို့ဝိညာဉ်လွတ်မြောက်စေခြင်းနဲ့ဖခင်ဖြစ်တယ်ကျမတို့ဝိညာဉ်ထာဝရကာလအထိတိုင်သူနဲ့အတူတူစိုးစံဖို့အတွက်ဖခင်ကအလိုတော်ရှိတယ်ဒါကြောင့်လေဖခင်ကဒီကနေ့မှာကျမတို့ရဲ့အသက်တာထဲမှာဝင်ရောက်ပြီးတော့သူ့ရဲ့ဂျေဇုတော်အဖြစ်အသက်ရှင်တက်ဖို့အတွက်ကျမတို့ကိုဒီအဖြစ်ပြက်လေးတွေအပြင်ဘုရားရှင်ကကျမတို့ကိုစကားပြောနေတာဖြစ်တယ်။ဒါကြောင့်ဒီကနေ့မှာကျမတို့အတူတကွာဘုရားရဲ့ကြီးစွာတော်ကိုပြန်လည်ပြီးတော့ဆင်ခြင်ရအောင်။ကျမတို့အခုဆင်ခြင်သွားတဲ့ဒီအဖြစ်ပြက်လေးတွေအပြင်ဘုရားရဲ့ကြီးစွာတော်ကျမတို့အသက်တာမှာဘလောက်ထိကြီးမားတယ်။ဘုရားရှင်ကကျမတို့ကိုအချိန်နေတိုင်းမှာဘလို့အချိန်နေပဲဖြစ်နေပါစေဘုရားရှင်ကကျမတို့ကိုကြီးစွာတော်နဲ့ပတ်ရထားတယ်ဖျားရဲ့မျက်နှာသားနဲ့ပတ်ရထားတယ်။သူ့ရဲ့ခွင့်လွတ်ခြင်းကျမတို့အသက်တာအတွက်အမြဲတမ်းတည်နေတယ်ဆိုရက်အရာလေးကိုကျမတို့ဒီနေ့မှာအတူတူကပြန်လဲပြီးတော့ဆင်ခြင်ရအောင်။ဟာလေလုယာ။ကျမတို့အတူတူကပြန်ပြီးတော့ဖျားကိုကိုးကွယ်မယ်။ကျမတို့ဖျားကိုပြန်ပြီးတော့စကားပြောမယ်။ဂျေဇုတော်ကိုကျမတို့ဒီအချိန်မှာအတူတူကပြန်လဲပြီးတော့တုံ့ပြန်ရအောင်။ဖျားသခင်ကိုတော်ပြုတ်ခဲ့ပြီးတဲ့ဂျေဇုတော်ကြီးကျွန်တော်ကျမတို့ရဲ့အသက်တာထဲမှာခံစားရတဲ့အရာတွေအတွက်ပြန်လဲပြီးတော့ကိုရောကိုဂျေဇုတက်ပါတယ်ဘလို့အချိန်နေမျိုးမှာပဲရှိနေပါစေကိုရောရဲ့ဂျေဇုတော်တွေကျမအပေါ်မှာနေမကဘူးကျမတို့ရဲ့မိသားစုတွေကျမတို့ရှိနေတဲ့တိုင်းနိုင်ငံကျမတို့ရှိနေတဲ့လုပ်ငန်းမှာအချိန်နေတိုင်းမှာကိုရောရဲ့ဂျေဇုတော်တွေကကျွန်တော်ကျမတို့အတွက်တည်နေတယ်ဆိုတဲ့အရာကိုပြန်လဲပြီးတော့ဖခင်ကိုပြန်ပြီးတော့ဂျေဇုတင်ရအောင်အဲ့ဒီဂျေဇုတော်ကိုကျမတို့အတူတူပြန်ပြီးတော့လက်ခံရအောင်ဟာလေလုယာဟာလေလုယာHallelujah.
Jesus တော်ကိုကျမတို့ရဲ့အသက်တာထဲမှာပြည့်ဝစွာအသက်ရှင်ခွင့်ပေးဖို့ပဲဖြစ်တယ်။အာမင်။အဲ့ဒီ Jesus တော်ကကျမတို့ရဲ့အသက်တာထဲမှာလွတ်လပ်စွာလှုပ်ရှားပြီးတော့အသက်ရှင်ခွင့်ပေးလိုက်တဲ့အခါမှာကျမတို့အသက်တာတွေထဲမှာလွတ်မြောက်ခြင်းနဲ့ခံစားရမှာဖြစ်တယ်။အရင်တော့ကသူတစ်ပါးကိုခွင့်မလွတ်နိုင်ဘူးဒါပေမဲ့ဖခင်ရဲ့ Jesus တော်ကိုနားလည်လာတဲ့အခါမှာသင်ဟာခွင့်လွတ်တတ်တဲ့သူဖြစ်လာတယ်။အရင်တော့ကသူတစ်ပါးကိုမချစ်တတ်ဘူးဒါပေမဲ့အဲ့ဒီဖခင်ရဲ့ကျေးဇူးတော်ကိုနားလည်တဲ့အခါမှာသူတစ်ပါးကိုလည်းဖခင်သခင်ကငါ့နီးတူချစ်ပါလားဆိုပြီးတော့သဘောပေါက်ပြီးတော့အချင်းချင်းချစ်တဲ့အခွင့်ကိုဖခင်သခင်ကပေးမယ်။အာမင်။အာမင်။ဖခင်သခင်ကကျမတို့ရဲ့အသက်တာထဲမှာဒီကျေးဇူးတော်ကျေးဇူးတော်နဲ့အသက်ရှင်တတ်တဲ့အသက်တာကြီးဖြစ်စေဖို့ရန်အတွက်အလိုတော်ရှိတယ်။ဘာကြောင့်လဲဆိုတော့ကျမတို့ကကိုယ်တိုင်မချစ်နိုင်ဘူး။ကိုယ်တိုင်မလုံနိုင်ဘူး။ကျမတို့မလွတ်နိုင်မတက်နိုင်တဲ့အတွက်အဲ့ဒီဖခင်ကကျမတို့ကိုစားလာရောက်ပြီးတော့လှုပ်ပေးခဲ့တာဖြစ်တယ်။အဲ့ဒီအရာကိုကျမတို့ကယေရှုတင်တဲ့နှလုံးသားနဲ့လက်ခံပြီးတော့အသက်ရှင်လိုက်ဖို့ပဲလိုတယ်မိတ်ဆွေ။ဒါကြောင့်ဒီကနေ့ဒီနေရာမှာရှိတဲ့မိသားစုဝင်တွေထဲမှာယေရှုဖခင်ကိုမိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်အဖြစ်လက်ခံယုံကြည်ခြင်းမရှိသေးဘူးဆိုရင်မိတ်ဆွေဒီအချိန်ကတင့်တွက်အချိန်ကောင်းဖြစ်တယ်။အဲ့ဒီဖခင်ကတင့်ကိုယေရှုပြုခြင်းအဲ့ဒီဘုရားကသင်ရဲ့ဝိညာဉ်ကို
လွတ်မြောက်စေခြင်းနဲ့သင်ရဲ့ဝိညာဉ်ကိုကယ်တင်ခြင်းရစေခြင်းနဲ့ဒါကြောင့်ယေရှုဖခင်ရဲ့ယေရှုတော်ကိုသင်ရဲ့အသက်တာမှာလက်ခံပါလို့ကျွန်တော်ပြောချင်တယ်။ Hallelujah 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 အကြီးမြတ်ဆုံးသောဖခင်ကိုရောရှင်သာသာရှိရကိုရောဖះရှင်ရဲ့ Jesus တော်အတွက်ကိုရော Jesus တည်းလေဒါတော့ကိုစွန့်တည်တိုင်းအောင်ဒါမျိုးရောက်ချင်းစီတိုင်းကိုအကျွင်းမဲ့ချစ်တဲ့အတွက်ကိုရောကို Jesus တည်းလေကိုရောပြုတဲ့ Jesus တော်တွေကိုဒါမျိုးအသက်တာတွေမှာဒီကနေ့မှာပြန်လဲပြီးတော့အည်တွက်ပါတယ်ဖះဘလို့ချင်းနေမျိုးပဲဖြစ်ပါစေကိုရောရဲ့ Jesus တော်ကဒါမျိုးတို့အတွက်ထာဝရကာလအထိတည်တဲ့အတွက် Jesus တည်းလေဖះရှင်ကိုရောကို Jesus တည်းကိုရောကို Jesus တည်းကျေးဇူးတော်ကြောင့်ကိုရောဘုရားရှင်ဖြောင်းမတော်သူဖြစ်ရတဲ့အခွင့်ပေးတဲ့အတွက်ကျေးဇူးတင်တယ်။ဒါမျိုးကိုခွင့်လို့ရကိုရောအမြဲတမ်းချစ်နေတဲ့အတွက်လည်းကျေးဇူးတင်တယ်။ကိုရောဒါမျိုးအသက်တာပေါ်မှာပြုတဲ့ကျေးဇူးတော်တွေကိုဒါမျိုးဒီကနေ့မှပြန်လဲရည်ထွက်ပါတယ်ဖာဘုရား။ကိုရောရဲ့ကျေးဇူးတော်ဒါမျိုးရဲ့အသက်တာထဲမှာဘုရားဆိုအသက်ရှင်ခွင့်ကိုသားမျိုးပေးပါတယ်ဖာဖျာသားမျိုးရဲ့မတက်နိုင်ခြင်းနဲ့ရခသိန်းကိုကိုရောဖျာရှင်ရှိတော်မှာမှာကျွန်တော်သားမျိုးချထားပါတယ်ဖာဖျာသားမျိုးလူအနေနဲ့စ조사ကြည့်ပြီးတော့မလောက်ဆောင်နိုင်ပါဘူးဖာဖျာ조사ပြီးတော့ခွင့်လွတ်ကြည့်ပါတယ်ဒါပေမဲ့မရပါဘူး조사ပြီးတော့လူတွေကိုချစ်ကြည့်ပါတယ်ဒါပေမဲ့မရပါဘူးကိုယ်ရဲ့ကျေးဇူးတော်ကြောင့်သာမဟုတ်လေသားမတို့ဒီအရာတွေကိုလွန်နိုင်မှာမဟုတ်ပါဘူးသူတို့ကြောင့်ဖဖေဟာကျေးဇူးတည်းကျေးဇူးတည်းကိုရောသားမတို့အတွင်းနှလုံးသားထဲမှာဝေရောက်နေရယူလဲကိုရောနေ့ရက်တိုင်းမှာအသက်ရှင်ပေးပါဗျာကိုရောဖះရှင်သားမတို့အသက်တာထဲမှာဝေရောက်နေရယူပြီးအသက်ရှင်ပေးဖို့သားမတို့ရဲ့အသက်တာမှာလိုအပ်ပါတယ်ဟာလေလုယာဟာလေလုယာကျေးဇူးတင်တဲ့ဖာဖျားသွန်လောင်းတဲ့ကိုရောဖျားရှင်ရဲ့မျက်မှောက်တော်အတွက်ကိုရောကိုကျေးဇူးတင်တယ်။သမီးကိုနေ့ရက်တိုင်းမှာက
ယေရှုဆောင်းရှောင်းနေတဲ့အရာတွေအတွက်ကိုရောကိုယေရှုတည်းနဲ့ယေရှုပြုနေတဲ့အရာတွေအတွက်ယေရှုတည်းနဲ့တမရရဲ့ဝိညာဉ်ငရဲကအလွတ်မြောက်စေဖို့ရတဲ့အတွက်ကယ်တင်ပေးတဲ့ကိုရောကိုယေရှုတည်းနဲ့ဒါရအသက်ကိုရတဲ့အတွက်ကိုရောကိုယေရှုတည်းနဲ့တမရရဲ့အတ္တအားဖြင့်ကိုရောဖျားရှင်ဘုံတော်ထင်ရှားစေပါကိုရောရဲ့နိုင်ငံတော်တည်ထောင်စေပါကိုရောရဲ့ဧဝံဂေလိတရားအနေနဲ့အရေးရကိုနတ်ပြစီပါကိုရရဲ့ကဲတင်ချက်တရင်ငောင်းကိုတမရနှုတ်ရှာပါစက်ကနေတက်တဲ့ဝန်ခံတတ်တဲ့သူအရောက်ချင်းစီတိုင်းဖြစ်စေဖို့ရတဲ့ကိုရမစားပါကိုရရဲ့တက်တဲ့ဖြစ်စီပါကိုရဘုရားရှင်သားသမီးကိုသုံးပါဘုရားသားမျိုးကိုသုံးပါကိုရဘုန်းတော်အတွက်သုံးပါဟာလေလုယာဟာလေလုယာကိုရကိုယေရှုတနေအေးရမရှိရဲ့ချီးမြှောက်ခြင်းကိုရောဖရာတပါးတည်းကလည်းသက်ဆိုင်ပါလေဖရာရှင်။အေးရမရှိရဲ့ချီးမွမ်းခြင်းကိုရောနဲ့ပဲသက်ဆိုင်ပါလေ။အေးရမရှိရဲ့ဂုဏ်ပြုခြင်းကလည်းကိုရောဖရာရှင်နဲ့သာသက်ဆိုင်ပါလေဖရာ။တို့တို့ကြောင့်ကိုရောဖဖရာကိုရောကိုခတ်သိမ်းတော့အရာကိုပြန်လဲပြီးတော့ကိုရောလက်တော်တဲ့ပြန်လဲဆက်ကအနန္တလေကေတမရှင်ယေရှုနာမ၌စွတ်တော်ဆက်ကကြပါရဲ့ဖရာရှင်။အာမင်။ဒီသားဆိုရောက်ခြင်းစဉ်ကိုဖရာရှင်ကောင်းချီးပေးပါစေ။